Hi, alam bem mingla bak niya. Jono Big Boss Reaction Channel ni cuci lagi barik niya. Dini, kau yang kena lana tu nasi li, niya bayi dini li jono dini api cemai no. Okay, era balas jono. Nasi malu jono di, seusi jodi, kau itu ya biru ciam si biru no. Si malu jono, ya kain dini ni ye, di mama biru dini li cilap ciam cemai no. Okay, iya so jono kita kat tinsa tarik, kau lihat mana tinsa tarik biru tu cilap tak cilap no. Lo dini tu balas jono. အကျပ်ဖက်စကောင်စီကစစ်မှုထမ်းဖို့အတင်းကျပ်စစ်ထက်ခေါ်သွင်းထားတဲ့တင်းနှင်းစင်တတအသစ်တွေဟာတတန်းငါးနှစ်စစ်မှုထမ်းဖို့စာချုပ်မှာလက်မှတ်ရေးထိုးလိုက်ရပြီစစ်ကောင်စီရဲ့ပေါ်တင်လိန်လေဒါကိုခံလိုက်ရတဲ့အပြင်တတအသစ်တွေဟာရှေ့တန်းပို့ခန့်ရတာတွေဖုန်းသုံးခွင့်မရတာတွေမိဘနဲ့ဆက်သွယ်ခွင့်မရတာတွေကြုံနေရတယ်လို့တတအသစ်တွေရဲ့မိသားစုဝင်တွေကရှင်ကုန်ခေတ်တွေကိုပြောပါတ
လက်တွေ့မှာတော့တတန်း9နှစ်တာဝန်ထမ်းဆောင်မှုအတင်းအကျပ်လက်မှတ်ရေးထိုးခိုင်းခံလိုက်ရတယ်လို့တပ်သားတချို့ရဲ့မိဘတွေကပြောပါတယ်။ဒါအပြင်စစ်တပ်အတိုင်းဝိုင်းကိုယ်တိုင်ကလည်းစစ်ကောင်စီကစစ်မှုထမ်းရမယ့်လူငယ်တွေကိုတတန်း2နှစ်သာတာဝန်ထမ်းဆောင်ရမယ်ဆိုပြီးပြောဆိုခဲ့ပေမဲ့လက်တွေ့မှာတပ်သားအစ်တွေကိုတတန်း9နှစ်တာဝန်ထမ်းမှုလက်မှတ်ထိုးခိုင်းနေဆိုတာဟုတ်မှန်နဲ့အကြောင်းပြောဆိုထားကြပါတယ်။ရှင်းရလို့နော်။ဒီနိုင်တိုင်းပလောက်မြို့မှာဆိုရင်အမတ်စနစ်တမ်းမြင့်လက်ကျင်ရေးကျောင်းမှာစစ်မှုထမ်းတပ်သားအစ်တွေကိုတတန်း9နှစ်တာဝန်ထမ်းဆောင်ဖို့ကျောင်းအုပ်ကြီးဗိုလ်မှူးချုပ်ရဲကြော်ကြော်ဆိုတဲ့သူကိုယ်တိုင်ကအတင်းအကျပ်ပြားပေးပြီးတော့လက်မှတ်ထိုးခိုင်းခဲ့တာဖြစ်တယ်လို့ညင်းဆန်တဲ့သူကိုဝိုင်းဝန်းထိုးချိတ်ရိုက်နှက်ခိုင်းတဲ့အတွက်မဖြစ်မနေလက်မှတ်ထိုးပေးလိုက်ရတယ်လို့တပ်သားတပ်ဦးရဲ့အကိုဖြစ်တဲ့သူကရန်ကုန်ခေတ္တကိုပြောထားပါတယ်လက်ရှိမှာစစ်မှုထမ်းတပ်သားတွေအားလုံးသက်ဆိုင်ရာရှေ့တန်းအသီးသီးကိုအပုတ်ခံနေရပြီအဲဒီလိုရှေ့တန်းနေရာတွေမရောက်မချင်းဖုန်းသုံးခွင့်လည်းမရသလိုမိဘတွေနဲ့ဆက်သွယ်ခွင့်လည်းမရတဲ့အပြင်ရှေ့တန်းကနေထွက်ပြေးရင်အကုန်ပြစ်သက်ခံရမယ်ဆိုပြီးတော့ပါချိမ့်ချောက်ခံထားရတဲ့အကြောင်းကိုတားဖြစ်တဲ့သူကငိုပြီးဖုန်းကိုဆက်လာတယ်လို့ဗိမျိုးနယ်မှာနေတဲ့တပ်သားတင်မိခင်တဦးကပြောထားပါတယ်။လက်ရှိမှာအကြံဖက်စစ်ကောင်စီကစစ်မှုထမ်းမှုအတင်းအကျပ်စစ်ထက်ခေါ်သွင်းထားတဲ့တပ်သားအစ်တွေကိုစခေါ်တဲ့အချိန်က2နှစ်သာတာဝန်ထမ်းရမယ်ဆိုပြီးပြောခဲ့ပေမယ့်လက်တွေ့မှာတော့9နှစ်တာဝန်ထမ်းမှုတပ်သားအစ်တွေကိုအတင်းအကျပ်လက်မှတ်ရေးထိုးခိုင်းတဲ့အတွက်စစ်ကောင်စီရဲ့ပေါ်တင်လိမ့်လေတာကိုခံလိုက်ရပြီ။ရှေ့တန်းစစ်မြေပြင်တွေကိုပါပို့ခံနေရတယ်လို့သိရပါတယ်ခင်ဗျ။ကျွန်တော်တော်လေးကိုဆိုးရနော်။ဆိုးလေးဆိုးစားလေးယူဝါရ။မန္တလေးတိုင်းကစင်ကူးမြို့နယ်မှာမန္တလေး PDF ရဲ့ထိုးစစ်တွေကြောင့်စင်ကူးမြို့နယ်ဂျေးရွာတော်တော်များများကပြူစော့တီတွေအကုန်ထွက်ပြေးနေကြပြီ။တစ်ဖက်မှာလည်းအကြံဖက်စစ်တပ်ကစင်ကူးမြို့နယ်မှာရှိတဲ့ဂျေးရွာတွေကို၂ရက်ဆက်၄ကြောင်းကနေဘုံကျဲတိုက်ခိုက်တာတွေလုပ်နေတယ်လို့စင်ကူးမြို့နယ်မြေပြင်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကရန်ကုန်ခေတ္တကိုပြောပါတယ်။လက်ရှိစင်ကူးမြို့နယ်အတွင်းမှာမန္တလေးပြည်ရဲ့တပ်ဖွဲ့တွေကတောက်လျှောက်ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်ရွှေပြည်ဂျေးရွာကပြူစော့တီညွန့်ဝေဦးဆောင်တဲ့အဖွဲ့တွေတောင်အင်းဂျေးရွာကပြူစော့တီလှမျိုးဦးဆောင်တဲ့အဖွဲ့တွေနဲ့ရေတော်ဂျေးရွာကပြူစော့တီငနိုင်တပတ်ကန်းဦးဆောင်တဲ့အဖွဲ့တွေဟာအကုန်လုံးထွက်ပြေးကုန်ကြပြီရွှေပြည်ကရဲတွေတောင်ထုံးကြီးဂျေးရွာကစစ်တပ်စခန်းမှာပွားပေါင်းနေကြတယ်ဆိုပါတယ်ဒါအပြင်အဲ့ဒီထုံးကြီးဂျေးရွာကပြူစော့တီဥက္ကဋ္ဌကျော်စိုးဆိုတဲ့သူကလည်းပြည်ရဲ့တပ်ဖွဲ့တွေစီမှာအလံဖြူထောင်တော့မယ်ဆိုပြီးထွက်ပြေးသွားတဲ့အချိန်အချမ်းပစစ်တပ်ကဗိုလ်ထက်လွင်အောင်ဦးဆောင်တဲ့စစ်ကြောင်းကနေလိုက်လံဖမ်းဆီးမိသွားပြီးရိုက်နှက်ခံထားရတဲ့အပြင်စင်ဦးမြို့နယ်ကပြူစော့တီတွေနဲ့နေစဉ်ဆိုသလိုထွက်ပြေးတာတွေဖြစ်နေတယ်လို့စင်ဦးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်တဖက်မှာလည်းအကြံဖက်စစ်ကောင်စီတပ်ကဇူလိုင်လ10ရက်နေ့ဖြစ်တဲ့မနေ့ကရော့ဒီကနေ့မှာပါနှစ်ရက်ဇက်တိုက်စင်ဦးမြို့နယ်မှာရှိတဲ့တီလဂျေးရွာနဲ့ရွာစင်တော့ဂျေးရွာတွေကိုလေရင်နဲ့ဘုံကျဲတိုက်ခိုက်တာတွေလုပ်နေပြီပြည်သူတို့လည်းထိခိုက်မှုရှိထားတယ်လို့စင်ကူးမြို့နယ်သတင်းမှန်ပြန်ကြားရေးအဖွဲ့ရဲ့တာဝန်ရှိသူတို့ကပြောထားပါတယ်ခင်ဗျာ။ကဲနော်ခြေနေရအလိုပဲနော်ပြူစော့တူတွေအကုန်ပြေးနေရပြီပေါ့နော်။မြန်မြန်ပြေးတာလည်းကောင်းပါနော်။သူအသက်အန္တရာယ်ရှိတာတော့နော်။ဒါမှမဟုတ်ဆိုရင်တော့အခုကအားလုံးတုတ်တင်မယ်လို့ပြောထားပြီးသားလေနော်။ဟုတ်ပြီကျွန်တော်နောက်ထပ်ပဲနော်ဒီရွှေစည်းငွေစည်းတစ်ချက်တော့သတ်ကြည့်လာနော်။ဒီတစ်ခါစီးပွားရေးသတင်းပတ်မှာတော့ပြည်တွင်းမှာဘဏ်ကရက်နဲ့ငွေသားကန့်သတ်ထုတ်နေရမှုတွေကြောင့်ရွှေနဲ့ဒေါ်လာဝယ်တဲ့သူတွေထိုးတက်လာပြီ။လက်ရှိအမေရိကန်ဒေါ်လာကိုငွေကျပ်4,800ကျော်နဲ့အကောက်ရွှေတစ်ချက်သားကိုငွေကျပ်58သိန်းကျော်တဲ့အထိဈေးနှုန်းမြင့်တက်နေတယ်လို့ရန်ကုန်ရွှေကုန်တွေနဲ့ဒေါ်လာလက်ကြီးဒိုင်တဦးကပြောထားပါတယ်။လက်ရှိပြည်တွင်းမှာဈေးနှုန်းကျပ်နော်။စကောက်ကျပ်ဘုံဘန်ကနေညွှန်ကြားထားတဲ့အတိုင်းပုဂ္ဂလိကဘန်တွေကငွေသားထုတ်ယူမှုတွေကိုကန့်သတ်လိုက်တာတွေကြောင့်ပြည်သူတွေဟာနေ့စဉ်ဘန်တွေမှာငွေသားထုတ်ယူမှုတွေအလုံးကိုမြင့်တက်နေပြီ။လက်ထက်မှာမြန်မာငွေကိုမထားကျင်ကြတော့ပဲရွှေနဲ့ဒေါ်လာတွေကသာလိုက်ဝယ်နေကြပြီဖြစ်တယ်လို့ရန်ကုန်မြို့နယ်ရွှေကုန်တွေနဲ့ဒေါ်လာဝယ်ရောင်းလက်ကြီးတိုင်တူကပြောထားပါတယ်။လက်ရှိပုဂ္ဂလိကဘဏ်တွေကိုစစ်တပ်ကအရေးယူမယ်ဆိုတဲ့ကြေညာချက်ကြောင့်ရော
ဘန်တွေမှာငွေထုတ်ယူတာတွေကိုကန့်သက်လိုက်တာတွေရောဖြစ်နေတဲ့ဘဏ်ကရက်တွေကြောင့်မြန်မာငွေလက်ထက်မှာရှိတဲ့သူတွေကကြက်ငွေကိုမကင်ထားရတော့ပဲရွှေနဲ့ဒေါ်လာတွေကိုသာဈေးကောင်းပေးပြီးတော့ကိုအလုံးရင်းနဲ့လိုက်ဝယ်နေကြတာဖြစ်တဲ့အတွက်ရွှေဈေးနဲ့ဒေါ်လာဈေးတွေဟာပြန်လဲမြင့်တက်လာတာဖြစ်တယ်လို့ရန်ကုန်ရွှေကုန်းတဲ့တူကပြောထားပါတယ်လက်ရှိမှာတော့ပြည်တွင်းမှာကောက်ရွှေတစ်ကျပ်သားကိုငွေကျပ်58.8ပေါင်းထိဈေးပေါက်နေပြီဒေါ်လာဈေးဟာလည်းအမေရိကန်ဒေါ်လာကိုငွေကျပ်4.900ကျော်တဲ့အထိဈေးနှုန်းမြင့်တက်နေတယ်လို့သိရပါတယ်ခင်ဗျာကဲဒါတော့เนาะမြန်မာပြည်ရဲ့ရွှေဈေးနဲ့ငွေဈေးဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်တို့ပေါ့เนาะဒီရခိုင်သတင်းလေးတစ်ချက်တော့တွေ့ကြည့်လာเนาะအာရခတက်တော်ကနာပခကိုတိုက်ခိုက်နေတာဖြစ်တယ်လို့အန်ဒီတာခန်အမျိုးသားတယောက်ကနော်ရီဇရာသတင်းဌာနကိုပြောပါတယ်နာပခကိုအာရခတက်တော်ကစတင်တိုက်ခိုက်နေပြီးလက်နက်ငယ်တွေနဲ့အပြန်အလှန်ပြစ်နေကြကမြို့သေးမှာလူတွေပိတ်မိနေကြပြီးဘေးမှာထွက်လို့မရပါဘူးလို့သူကဆက်ပြောပါတယ်အမျိုးမှတည်ရှိတဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဟာရခိုင်ပြည်ထီကအကြီးဆုံးစစ်ကောင်စီတပ်စခန်းတစ်ခုဖြစ်ပြီးရခိုင်စစ်ပွဲတွေကိုတိုင်းမိုးကိုတိုင်းကြီးကြပ်ညှိနှိုင်းချက်ပေးနေတဲ့နေရာဖြစ်ကလက်ရှိအာရခတက်တော်ရဲ့ထိုးစစ်ကိုရင်ဆိုင်နေရတာပါအမျိုးနေထီကအရေးပါဆုံးတောဟိန်တောင်ပြူဟာကိုဇွန်လ23ရက်နေ့မှာတင်ပရရှိပြီးတဲ့နောက်တပြိုင်နက်ထီမှာအဲ့ဒီပြူဟာကုန်းကထွက်ပြေးလွတ်မြောက်နေတဲ့စစ်သားတွေကိုလိုက်လံရှေမွန်တိုက်ခိုက်နေသလိုအနောက်ပိုင်းကိုင်းစစ်ဌာနချုပ်အန်ကိုလေးဝိုင်းရံပိတ်ဆို့ဖျက်တောက်မှုတွေနဲ့အတူချိုးစစ်ဆင်တိုက်ခိုက်လျက်ရှိနေတယ်လို့အာရခတက်တော်ကဒီလာလာခွန်ရဲ့နေကသတင်းထုတ်ပြန်ရမှာဖော်ပြထားပါတယ်ဖြေတယ်လို့လေးသိရပါတယ်အာရခတက်တော် EE ထိန်းချုပ်ထားတဲ့ရခိုင်ပြည်ထီကလွမြောက်နေမြေတွေမှာငွေစက်ကူချားပါမှုနဲ့ကြုံတွေ့နေရတာကြောင့်ဟောင်းလွဲငွေစက်ကူတွေကိုပါအသုံးပြုဖို့ရခိုင်မျိုးသားဖွေးရှုပ်ရွယ်လေးအစိုးရကဒေသခံပြည်သူတွေကိုညွှန်ကြားထားပါတယ်အနေငယ်ဟောင်းတော့နေပြီးစုပ်ပြေးတဲ့ငွေစက်ကူတွေကိုရွေးချယ်မှုမရှိတဲ့ပုံမှန်အသုံးပြုကြဖို့အာရခပြည်သူအစိုးရကကြီးညာထားတဲ့အတွက်ရောင်းသူဝေသူတွေအကြားအဆင်ပြေနေတယ်လို့ညီပုံမျိုးကဈေးတည်အမျိုးသမီးတယောက်ကနရင်းစရာကိုပြောပါတယ်ငွေစက်ကူတွေကိုရွေးတဲ့သူပြန်လေးတဲ့သူရှိရင်ဓာတ်ပုံရိုက်ထားပါလို့လေအရခပြည်သူအစိုးရကကြီးညာထားတယ်လို့ဆိုပါတယ်အဲ့ဒီလိုပဲမအုပ်မြို့မှာလေငွေစက်ကူတွေကိုဝေယူသုံးဆွဲတဲ့အခါရွေးချယ်မှုရှိခဲ့ရင်ရက်ွက်ဥချွေမှုယုံကိုတိုင်ကြဖို့ညွှန်ကြားထားတယ်လို့လေမြို့ခံတယောက်ကနော်ရင်းစရာကိုပြောပါတယ်တော်လည်းဤကာလဖြစ်တာကြောင့်ရခိုင်ပြည်ကလွမြောက်နေမြေတွေမှာဗန်လုံငယ်တွေပုံမှန်မလေးပတ်နိုင်တဲ့အတွက်ငွေစက်ကူတွေတဖြည်းဖြည်းချားပါလာနေတယ်လို့သိရပါတယ်သုံးဆွဲတဲ့အခါတုပ်ပြေးနေတဲ့ငွေစက်ခုတွေကိုရောင်းသူဝေသူတွေအကြားအသုံးမပြုတော့တာတွေရှိခဲ့ပြီးမစုပ်ပြေးတဲ့ငွေစက်ခုတွေရရှိဖို့နှရှုတရှုနှုံးနဲ့လေးလေအသုံးပြုခဲ့ရတယ်လို့လေမရဦးမြို့ခံတွေကပြောကြပါတယ်ကွာမြို့နေကျင်းတလီမြို့မှာတပတ်အတွင်းဒေသခံတွေရောက်မိုင်းနှိမိပြီးခြေတောက်တစ်ဖက်စီဖြတ်တောက်လိုက်ရတယ်လို့တင်ရရှိပါတယ်မိုင်းနီမိပြီးခြေတောက်ဖြစ်လိုက်ရသူကတော့တင်တလီမျိုးအမတ်တီရက်ကွက်ကအသက်32နှစ်အရွယ်အမျိုးသားတစ်ယောက်ဖြစ်တယ်လို့သိရပါတယ်။မိသားစုစားဝတ်နေရတဲ့တေးတွေကြောင့်ဇူလိုင်လ10ရက်နေ့နီးလီပိုင်းကတင်တလီမျိုးအနာတောင်ပေါ်ကိုမူချသွားတဲ့အချိန်မှာမိုင်းနီမိပြီးဘေဘက်ခြေတောက်ခြေသလုံးနာကနေဖြတ်တောက်လိုက်ရတယ်လို့ဒေသခံလူမှုရေးသမားတွေကပြောပါတယ်။ဟုတ်ကဲ့။အဲ့ဒီလိုပဲဇူလိုင်လ10ရက်နေ့ကလေတင်တလီမျိုးအမတ်တီရက်ကွက်ကအသက်28နှစ်အရွယ်အမျိုးသားတယောက်ဟာလေမူချထွက်ရင်မိုင်းနှိမိပြီးခြေတောက်တစ်ဖက်ပြတ်သွားခေရပါတယ်တင်တလီမျိုးမှာတိုက်ပွဲတွေဖြစ်တာလေမရှိသလိုအခြေအနေဟာလေတည်ငြိမ်နေစေဖြစ်ပေမဲ့စစ်တပ်ကဒေသခံစီသူတွေလောက်ကင်စားတောက်နေတဲ့တောတောင်တွေမှာမြေမြုံမိုင်းတွေထောင်ထားတာကြောင့်အထူးစိုးရိမ်စရာဖြစ်နေတယ်လို့ဆိုပါတယ်တင်တလီရေတပ်ဖွဲ့ကသူတို့စခန်းရဲ့နောက်ကတောင်ပေါ်မှာမိုင်းထောင်ထားတဲ့အတွက်မသွားကြဘူးအသက်ရှိစက်တဲ့ဒေသခံတွေကိုတတိပေးထားပေမဲ့စာဝတ်နေရေးခက်ခဲတွေကြောင့်အသက်စွန့်ပြီးမူချာရကနေအခုလိုမိုက်ချီကုန်တာလို့ဒေသခံတွေကပြောပါတယ်ဒီကနေ့ရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ဝင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ပြည်ဝင်းသတင်းတပုတ်အနေနဲ့ကတော့တအောင်တက်မတော် TNL ကရင်းဆိုင်တိုက်ပွဲဖြစ်ပွားနေတဲ့စစ်ကောင်စီတပ်စခန်းတွေဖြစ်ကြတဲ့မိုးမိတ်မြို့နေကလက်ခုတ်ပင်စခန်းလက်ခုတ်တန်စခန်းနဲ့လေကြီးစခန်းတွေကိုဇူလိုင်လ9ရက်နေ့ညနေပိုင်းမှာအပီးသက်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ PSL နဲ့ PNL သတင်းနဲ့ပြန်ကြားရေးဌာနကသတင်းထုတ်ပြန်ထားပါတယ်။တောင်ပြည်တက်မဟာနေစစ်ဒေသနောက်ရှူမြို့နေမှာဇ
ဇူလိုင်လ10ရက်နေ့မနက်4နာရီလောက်ကတအောင်တက်မတော် TNL နဲ့ MDYPD ရဲ့ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီဒုံတက်626တပ်စခန်းမှာတိုက်ပွဲဖြစ်ပွားခဲ့တာပါ။တီဘောမြို့နေတီဘောတရာအနာတဝိုင်းမှာတအောင်တက်မတော် TNL နဲ့စစ်ကောင်စီတပ်ဟာမနေ့ကမနက်10နာရီအချိန်မှာတိုက်ပွဲဖြစ်ပွားခဲ့သေးပါတယ်။အဲ့ဒီလိုပဲမိုးကုန်းမြို့မိုင်းတိုင်ငါနဲ့အိုက်ဖောင်တောင်အနာတဝိုက်မှာ CNL နဲ့စစ်ကောင်စီလာပါခခလာရရှိရှိတီလီရှိတွေနဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲဖြစ်ပွားတဲ့ငားမိုင်မှာလေစစ်ကောင်စီတပ်ကလေးဆောင်ပစ်ကူဇက်ဖိုက်တာနဲ့တစ်ကြိမ်လာရောက်ပစ်ခတ်တိုက်ခိုက်ခဲ့ပြီးဇူလိုင်လ10ရက်နေ့မှာစောင်းမေးမြို့နယ်စစ်ကောင်စီတပ်ခမာရ93စခန်းကလက်နက်ကြီးနဲ့ငင်းချဲဤဘုံကို၄ကြိမ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။ကျွန်တော်ကတော့ခရီဒူပါလက်ရှိမှာတော့ကျွန်တော်ကဂရီနီအမျိုးသားမြတ်ကကွေတက် KDF မှာဒီမူတုံးတူနေနဲ့တဝထောက်ဆောင်နေပါတယ် KCC ကြောက်ကို2000နဲ့12ခုနှစ်မှာတဲရောက်တယ်ပြီးတော့ကျွန်တော်တို့2014ခုနှစ်မှာကျွန်တော်တို့ပြီးဆုံးတော့ပေါ့လीเนาะအဲကျွန်တော်တို့2014နှစ်တာကျွန်တော်တို့ KCC ကြောက်မှာကြောက်တက်ခဲ့တယ်ANNC ကြောက်တော့ကျွန်တော်တို့2014ခုနှစ်မှာပြီးဆုံးပြီးတဲ့နောက်မှာ2015ခုနှစ်မှာအထက်တားကြောက်မှာကျွန်တော်တို့ကြောက်စရာတနည်းပြလုပ်တယ်ပြီးတော့မှ2016ခုနှစ်မှာလက်ရှိကျွန်တော်တို့ကြောက်ပြီးထားတဲ့ KNC မှာပဲတနည်းကြောက်စရာပြလုပ်တယ်ဒါတော့နေပေါ်လीနော်ကြောက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်ကြောက်စရာတနည်းပြပြီးတော့လုပ်တယ်ပြီးတဲ့နောက်မှာကျွန်တော်တို့2019မှာစပြီးတော့မှပြီးတွေးမှာကျွန်တော်တို့ပြလဲဝေရောက်ပြီးတော့မှလူငယ်မှာကျွန်တော်တို့လှုပ်လှုပ်ခိုင်နေကြပါလိမ့်။အဓိကတော့ကျွန်တော်ရဲ့မိခေဖွဲ့စည်းကတော့ကယလီဖူးလူငယ်လို့ပြောလို့ရတယ်။အဲ့ဒီမှာကျွန်တော်တို့လေးနှစ်ငါးနှစ်လောက်ကျွန်တော်တို့လှုပ်လှုပ်ခဲ့တယ်။ဒီတော့တွေးမှာပဲကျွန်တော်ပြည်နယ်မှာကတော့လူငယ်တွေလူထုတွေစူပေါ်ပြီးတော့မှစန္ဒပြမှုတွေတပိတ်တွေရှိခဲ့တယ်။ဒါတွေကဒီ2019လောက်မှာပေါ့လေနော်အထူးသဖြင့်တော့ထီထီရှားရှားဒီဘောချောဆောက်ချေရုပ်ဆိုလို့ရှိပို့ပြီးတော့မှထီရှားပေါ့လေနော်အဲ့မှာတပီနယ်လုံးမှာရှိနေကြတဲ့ကရနီလူထုတွေပြီးတော့မှလူငယ်တွေစုဖွဲ့ပြီးတော့မှဒီကျွန်တော်ပြည်နယ်မှာဘောချောဆောက်ချေရုပ်ထုမထရှိရဲ့အတွက်ဟိုစတားတွေပြခဲ့ကြတယ်အားလုံးကဒါကကျွန်တော်ရဲ့တွေးစီချင်းကိုပို့ပြီးတော့မှဟိုရှေ့ကိုတို့အပေးတဲ့လှုပ်ရှားမှုတစ်ခုလို့လဲကျွန်တော်တို့ပြောလို့ရတာပေါ့လက်ရှိကျွန်တော်တို့မြန်မာနိုင်ငံရဲ့ချင်းနေကျွန်တော်တို့ Green Bee ရဲ့ချင်းနေကအလုံးတွင်နေကြမြင်နေကြတဲ့တိုင်းရောပဲသူတို့ဖြစ် COVID ကာလရဲ့ပြီးတော့မှအနာတိတ်ကာလရဲ့ဒီကာလတွေတော့တွေ့မဆိုရှိလူငယ်တွေမြတ်စုဟာဒီပညာတေချာရမယ်ခွေလာတွေကိုသူတို့တွေကအများပြားဆုတ်ရှုတ်ထားခဲ့ကြတယ်လက်ရှိမှာတော့အချင်းတွေကတိုက်တာတစ်ခုထိအပြောင်းလဲဖြစ်နေတယ်စီရေးမာရောနိုင်ငံရေးမာရောကျွန်တော်ရဲ့ပြည်နယ်ရဲ့အချင်းတွေကရှေ့ကိုအများကြီးရောက်ပြီးတော့မှအပြောင်းလဲတွေစီကိုဦးတည်နေတယ်ဒီနေရာမှာကဒီပြောင်းလဲလို့ပြောတဲ့နေရာမှာကလူငယ်တွေရဲ့ပါဝင်တဲ့အခန်းကဏ္ဍကအရန်နဲ့အရေးကြီးတယ်သူတို့ရဲ့ဟိုတိုးအားပေးမှုရယ်ပြီးတော့မှသူတို့ရဲ့ဟိုလှုပ်ဆောင်ချက်တွေကအရေးကြီးတဲ့ခန်းကဏ္ဍတွေမှာအမြဲတမ်းပါနေတယ်။ဟိုတစ်ဖက်မှာလည်းပဲဟိုကျွန်တော်တို့ဟိုလူငယ်တွေအများစုကတီထားရမှာကဟိုကျွန်တော်တို့မှာရွေးချယ်စရာအများရှိတယ်။တချို့တော့ကျွန်တော်တို့ဟို18 19နှစ်အရွယ်တွေကကြောင်းနေရမယ့်အစားကြောက်တဲ့မဲ့အစားရွေးချယ်ခွင့်ရှိတော့လည်းပဲသူတို့တွေဟာတပ်ပြီးနေလူမျိုးတွေဆိုပြီးတော့မှတနောက်ကိုကိုက်ဆွဲပြီးတော့မှတထဲဝေပြီးတော့မှဒီစရနာရှိကိုပြပြီးတော့မှတိုက်ထုံနေတယ်အတက်နဲ့ရေးပြီးတော့မှသူတို့တွေကတိုက်ပွဲဝင်နေတယ်တဖက်မှာကဒီလူမျိုးထတ်တူရဲ့လူငယ်တွေနဲ့တနကိုင်တဲ့လက်စီကိုမရွေးချယ်မနဲ့ပညာဆက်လက်ပြီးတော့မှတည်ယူဖို့ကြောက်ဆက်တက်ပြီးတော့မှပညာတွေရှာဖွေနိုင်ဖို့ဆုတ်ဖြတ်တဲ့လူငယ်တွေလည်းဒီကနေ့ကျွန်တော်ပြောချင်တော့သူတို့အနေနဲ့လည်းတော်ဝချေဖို့လိုအပ်တယ်တဖက်မှာတော့အစောနာကကျွန်တော်ပြောတဲ့တိုက်ပီနဲ့လူမျိုးတွေကောက်ွယ်ဖို့တနကိုင်တဲ့လူငယ်တွေကတော်ဝချေနေကြတယ်တဖက်မှာကတော့ကြောက်တဲ့နေတဲ့လူငယ်တွေကသူရဲ့ဟိုမိတ်ဆွေတငယ်ချင်းတွေရွေးချယ်တော့တဲ့ပုံမှာကသူကလည်းပဲဒီပညာရပိုင်းမှာဆိုလို့ရှိတော့စူးစမ်းအထောက်အမှုရှိရှိနဲ့သူကတာဝန်ချေဖို့လုပ်တယ်
ဒီပညာရေးကတော်လေးရေးကြည့်တယ်ဆိုတော့ကျွန်တော်တို့ရဲ့ပြောလဲရှိကြတဲ့အရာကတော့ဟိုတော်လေးရဲ့ပရမဆိုတော်တရားကပညာတချေပဲလို့ကျွန်တော်ပြောကြတယ်ပညာတချေလို့ကျွန်တော်ပြောတဲ့နေရာမှာအတပညာတစ်ခုတည်းမဟုတ်ပါဘူးဒီကပညာတွေလည်းအကုန်လုံးပါတော့ပေါ့လေနော်ဒီအတပညာတစ်ခုတည်းပဲဆိုလို့ချေမဟုတ်ဘူးဆိုတော့ကဗျာမှာဗတ်တထလဲဗတ်တိထလဲဆိုတဲ့အရာတွေအကုန်လုံးပါတယ်ဆိုတော့ကြိုးစားကြဖို့လိုတယ်ဒီကနေ့ခေလူငယ်များစုဟာကြောက်တဲ့နေတဲ့လူငယ်များစုဟာကြိုးစားအထုံးမှုတော်လေးရော့နေလာတော့ကိုတွင်ရတယ်ကျွန်တော်တို့ဒီကျွန်တော်ကြောက်တဲ့ကာလနဲ့ဟိုနိုင်ရှိခဲ့မယ်ဆိုလို့ရှိတော့ကျွန်တော်တို့ကြောက်တဲ့ချိန်မှာအတော်လေးဒုက္ခပူရောက်ပါတယ်ခုနဖုန်းတလုံးရှိဖို့အရင်ကွန်ပျူတာတလုံးကနိုင်ဖို့ရေးကတော်တော်လေးခဲ့ရတယ်ကျွန်တော်တို့မမဝင်နိုင်ဘူးရှိလည်းမရှိခဲ့ဘူးတို့ကျွန်တော်တို့အများကြီးစူးစမ်းခဲ့တယ်ဒီကနေ့ခေလူငယ်တွေမှာကတော့ကျွန်တော်တို့နဲ့ရှိလို့ရှိတော့ဖောလာဘယ်နှလုံးလိုချင်းလဲကိုဗီတာလာဘယ်လိုမျိုးမျိုးစားတုံးချင်းလဲဆိုတဲ့အနေထားမှာအများကြီးအစီပြေလာတယ်အများကြီးပို့ပြီးတော့မှရှေ့ကိုရောက်လာတယ်အဲတစ်ဖက်မှာတော့ပညာရေးကကြလို့မရအောင်ကိုယ့်ရဲ့လက်ထက်တွေမှာတော့လုံလောက်တဲ့ပျက်စီးကိရိယာတွေရှိပြီးတော့မှကိုယ့်ရဲ့ရည်တွေးကကျနေမယ်ဆိုလို့ရှိဒါကလည်းနောက်တစ်ချိန်မှာတိုက်ပြီးမှတွားပြီးတော့ထိခိုက်စေတော့ပေါ့လေနော်ဆိုတော့ဒီကနေ့ဒီချိန်ကကရိုနီပီကစေရည်တွေစေရည်တွေရန်နဲ့ပြေးထနေတယ်လူငယ်များစုကပညာဒီဖို့ခွင်းလာတွေပျောက်ဆုံးနေတယ်ဆုံးရှုံးနေရတယ်ဆိုတော့ဒီเจ้าကိုတဲ့ခွေးရတဲ့လူတွေကခုနမတဲရလိုက်ရတဲ့သူတွေတဲ့နှခစူးစားပေးဖို့လူတွေနောက်ထပ်တစ်ခုကဒီတိုက်ပြီးပြန်လဲပြီးတော့မှတိဆောက်တဲ့နေရာမှာဒီကျွန်တော်တို့ကရိုနီပီရဲ့ဆွေရရတရနေမှာ human resource တွေအများကြီးလိုအပ်တယ်ဆိုတော့ဒီလိုအပ်တဲ့လူရင်းမြစ်တွေကိုဒီလက်ရှိကြောက်တဲ့နေတဲ့လူတွေကအဲ့ဒါကိုလိုက်ပြီးတော့မှလေ့လာဖို့လိုတယ်ဘယ်နေရာတွေမှာကကျွန်တော်တို့ကတနည်းတစ်ချိန်ကျလို့ရှိတိုက်ပြည့်ရဲ့တော်ဘူကိုပြန်လဲပြီးတော့မှထောက်ဆောင်ပါမယ်ဆိုတဲ့ဥစ္စာတွေခုတည်းကဒီချလေးကြိုတိပြစီထားဖို့လိုတယ်ဒါမှပဲကျွန်တော်တို့ Grenade P2P ဒါတာတမကပဲမြန်မာတိုင်းငါလုံးလိုလာတော့တော်တဲ့ Friday Democracy စနစ်ကိုကျွန်တော်တို့အများဆုံးကောက်ထဲပေါ်ဆောင်နိုင်မှာဖြစ်တယ်ဒီဒီပြေကျွန်တော်တို့ကြောက်တဲ့ကြောက်တဲ့ဖို့အခွေလာမမီတဲ့လူတွေကြောက်တဲ့ဖို့အခွေရေးမရှိတဲ့လူတွေနေလည်းပဲကျွန်တော်တို့လက်ရှိဒီကရင်းနီဒုက္ခတွေမှာခါတိမှာဖွေလေးထားတဲ့ခင်စီကြောက်မှလည်းဟိုလာရရှော့ပြီးတော့မှတဲရောက်နိုင်တယ်ဆိုတော့ကြောက်လဲကျွန်တော်ဒီကနေ့တတိယစကားပေးလို့တယ်ကျေးဇူးများဟုတ်ကဲ့ညပိုင်းသတင်းတွေလည်းထပ်ပါမယ်နော်စာဆုံးကြည့်ပေးတာ2ပဲကျေးဇူးတင်ပါခင်ဗျာ